economical transformer design လို့ခေါ်တယ်ဒီတော့ ETT ဖော်လိုက်ကုန်းနဲ့တိစောက်ထားတယ်ပစ္စည်းတစ်မျိုးကိုလေ့လာကြမယ်ဆိုတဲ့အထိပဲသူက economical transformer design ဆိုတာဈေးနှုန်းတက်တက်တာတာနဲ့တင်းငယ်ပြီးတော့စွန့်ရင်အများကြီးအောင်တိစောက်ထားတယ်လို့ဆိုလိုတာပါသူကတခြား UU iron core တွေနဲ့မတူဘဲနဲ့ဘယ်လိုမျိုးဖန်တီးထားလဲဆိုတော့အလယ်မှာအဝိုင်းလေးနဲ့အဝိုင်းပုံစံနဲ့နောက်ပြီးတူကိုယ်တိုင်းလည်းဒီဘေးကလည်းကွိကွိလေးပဲ EI နဲ့ပုံစံနဲ့ဆင်ပြီးမဲ့သူကနှစ်ခုလုံးက E လို့ဖြစ်နှစ်ဖက်လုံးဒါမှလည်း E ဒီချမ်းဒီမှာလည်း E ဒီချမ်းဒီမှာလည်း E အဲဒီနှစ်ခုကိုသူဆက်လိုက်ပြီးတော့မှဒီအလယ်မှာကြီးကွာထည့်လိုက်တာဖွားလိုက်ကိုဖြစ်တဲ့အတွက်တန်လိုက်ဖြစ်တဲ့ဆိုရင်ကအလုံးမြင့်ကျွန်တော်နောက် slide ကိုလေ့လာကြည့်မယ်ဒါဆိုရင်လည်း EI နဲ့ဒါမျိုးကိုလည်းသူတင်းငယ်ပြီးတော့စွာပြင်းထန်အောင်တန်လိုက်စွာပြင်းပြင်းထန်အောင်တည်တည်ငြိမ်ငြိမ်နဲ့ဖွားလိုက်ကိုအသုံးချလုပ်ထားတဲ့အတွက်သူလည်း ETD economical transformer design အုပ်စုတွေမှာပါဝင်ပါတယ်ဒါဆိုလို့ရှိရင် e နှစ်ချမ်း e နှစ်ချမ်းကဒီဘက်က4မှာ4မှာမှာကြီးကျိုးတွေပတ်ပြီးတော့မှာထည့်လိုက်မယ်လျှက်စီကိုထည့်လိုက်ရင်တာမန် iron core တွေ air core တွေထည့်ပုံမူပြီးတော့အားကောင်းတဲ့တန်လိုက်စက်ကွင်းတွေဖြစ်ပေါ်စေပါတယ်ဒါဆိုလို့ရှိရင်တိဆက်ပြထားတာပါဒါအတူတူပါပဲဒီနှစ်ခုကအတူတူပါပဲဒါဆိုလို့ရှိရင် economical transformer design နဲ့တိစောက်ထားတဲ့ end data တစ်ခုပါဒါအောင်များသောဖြင့်ကျွန်တော်ပုံမှာတွေ့ရလဲဆို SMPS power supply တွေရဲ့ AC အဝင်ဘက်ချမ်းမှာတို့တချမ်းကိုဖိနဲ့ချိန်မယ်တချမ်းကိုညူထရယ်ချိန်တာမယ်အများရန်တွေ့ရပါတယ်သူတို့ဘာလို့ဆောင်နေရလဲများသောဖြင့်တွေ့လဲပြီးရင်ငုတ်တုတ်ကြီးဒီတိုင်းကြီးဆိုင်ထားတယ်ယနေ့ဖိဝင်နေ CD ဆက်ပြီးတော့တစ်ဖက်ကဖိထွက်တယ်ဒီဘက်ဆိုရင်ညူထရယ်ဝင်မယ်တစ်ဖက်ကနေပြန်ထွက်သွားတယ်ဘာလို့နေရလဲဆိုရင်သူတို့ရွှေချက်ကအပြင်ကနေပြီးတော့မတီမငိမ့်တဲ့ဝင်လာတဲ့ frequency line တွေ frequency line တွေမတီငိမ့်မှုဖြစ်လာတယ်အဲ့ဒါတွေကို circuit တွေကိုတရချမ်းဝင်မလာအောင် frequency ထိတ်ချုပ်ထားတာဆိုတော့ဒီကြီးကျိုးကွယ်တတ်ထားတဲ့ frequency တိုင်းပေါ့ကျွန်တော်လူတွေအများကြီးဝင်လာပြီမဲ့တကားမဲ့ဖမ်းတားထားသလိုပုံစံမျိုးနဲ့ဆင်းဆင်းတူပါတယ်ဒီပဲအတူတူပါပဲအဲဒီမှာ power supply ကပ်ပါလို့တက်ဆင်တာတွေ့ရပါတယ် power supply ကပ်မှာ inductor ကို GD ဆက်ထားပြီးတော့တွေ့ရပါတယ်ဒီဘက်ကတော့ capacitor နှလုံးက H-rated capacitor ဖြစ်ပြီးတော့သူတို့ကလည်း frequency တတ်တဲ့နေရာမှာကူညီပေးပါတယ်ဒီမှာဆိုလဲ EDC transformer design နဲ့transformer တွေအများကြီးတွေ့ရပါတယ် fire core တွေတိစောက်ထားပါတယ်သိငယ်ပြီမဲ့သူ့ရဲ့စွမ်းရည်ကတော့အလွန်နဲ့ကြီးမားလာပါတယ်ဒါ iron core inductor echo inductor တွေထက်ပိုမိုပြီးစွမ်းရည်ပြင်းထန်ပါတယ်ဒါကြောင့်ဒီ EDD design transformer တွေကအခုခေတ် electronic လောကမှာဆိုရင်မရှိမဖြစ်ပါဝင်လာပြီဖြစ်ပါတယ်အများအားဖြင့်မြင်တွေ့ရမှာပါ